မြမလိုလေးရဲ့အတွက်တမရုံဖိတ်ဖို့ဂျပန်ပြည်မှာ괴ကဲမဲတနေလေလို့ဆင်းရဲဒုက္ခခံကားချမ်းကြီးရဲ့သူရဲကောင်းနေဘဝဆန်းနေအာဇာနည်ရေးရဲ့မြမလိုလေးရဲ့အတွက်တမရုံဖိတ်ဖို့ဂျပန်ပြည်မှာ괴တကယ်ပဲတနေလေလို့ဆင်းရဲဒုက္ခခံကားချမ်းကြီးရဲ့သူရဲကောင်းနေဘဝဆန်းနေအာဇာနည်ရေးရဲ့ပေါင်းလူကရဲ့အာဇာနည်စစ်ကိုရှိဖို့မွေးရမယ်။အော်ဘီနောင်နေရာဇာဒရဒူမင်းရင်ကြောစောင်းမြမပုံဆောင်လောင်းပြတို့လိုပဲ။ဒီမရိုင်းဒီမညိုအကူတော့ပြီးတဲ့ကြက်တန်းအယွန်းတန်းမြမရီအောင်မဆစ်ကြရှာလေတဲ့ရှာစွင်ထုတ်ပတ်တည်လေရှိရမယ်မုန်ကုန်းလေးထိုးလောက်တဲ့မြင့်မြတ်တဲ့ဘဝဆန်းရဲ့ရှာစွင်ထုတ်ပတ်တည်လေရှိရမယ်မုန်ကုန်းလေးထိုးလောက်တဲ့မြင့်မြတ်တဲ့ဘဝဆန်းရဲ့တိုင်းပြည်ကျုံဆုံးခဲ့တဲ့ညဆိုင်ဝဲလှလပ်ဘူးသူများကိုကြုံတွေ့မှာကဲသူမာတွေစုမှုကိုမျောကြရှာလို့ပေါ်လာတယ大音你妈屁又来用你妈的那年龙天崩心心心啊等等没有没笑音哪有无没有的狗戏不读也要没送你耶这个人这都马哈班都来呢算得地压住你两年大高娘乌烟点烟灰，你妈独一缸宝叶，下村偷白地的夕阳美，蘑菇的偷老的，你也得我三爷，下村偷白地的夕阳美，蘑菇的偷老的，你也得我三爷。သူများကိုကြုံတွေ့မှာကဲသူမြမာရေးစုံမှုကိုညော်ကြရှာလို့ပေါ်လာကဲ